သားမိမိတို့အားလုံးမင်္ဂလာပါနော် Bright Lander for Future Page မှာကြိုဆိုပါရစေ။ဒီချိန်ကတော့ပထမတန်းလူမွေရေးဘာသာရပ်ကိုသင်ကြားပေးမယ့်ဆရာမတစ်ယောက်ဖြစ်ပါတယ်။လူမွေရေးဘာသာရပ်ရဲ့အခန်း1ခေါင်းစဉ်လေးကတော့မောင်မောင်နှင့်တငယ်ချင်းများအကြောင်းဖြစ်ပါတယ်နော်။ပထမမိမိတို့ရဲ့အခန်း1သင်ခန်းစာလေးစကြရအောင်နော်။အခန်း1သင်ခန်းစာမှာအပိုင်း1အနေနဲ့မောင်မောင်နဲ့တငယ်ချင်းများအကြောင်းကိုပြောကြရအောင်နော်။မောင်မောင်ရဲ့တငယ်ချင်းတွေကဘယ်သူတွေလဲ။နာမည်လေးတွေကိုဘယ်လိုခေါ်လဲ။ဒီချင်းလေးတို့လိုက်ကြည့်ကြရအောင်နော်။ကဲပထမဆုံးပုံလေးကြည့်ကြရအောင်။ဖြူနဲ့စိမ့်လေးဝတ်ထားတယ်။ကြောင်စိမ့်ဖြူနဲ့စိမ့်လေးဝတ်ထားပြီးတော့လွယ်အီးလေးလွယ်ထားတာကတော့မောင်မောင်ပဲဖြစ်ပါတယ်နော်။ဟုတ်ပါပြီ။မောင်မောင်လေးကဘယ်သူလဲသိပြီ။မောင်မောင်ကဘယ်လိုလေးလဲဆိုတာသိပြီ။ဆိုတော့နောက်ထပ်ကြောက်ကြည့်ရအောင်နော်။ဟာကြက်တောင်စီလေးစီးပြီးတော့ကြောင်စိမ့်ကောင်ဝင်လှလှလေးဝတ်ထားတဲ့ကောင်မလေးကတော့ဝါဝါလို့ခေါ်ပါတယ်နော်။ဟုတ်ပါပြီ။ဒါလေးကဘယ်သူလေးလဲ။ဝါဝါဟုတ်ပါတယ်နော်။ဝါဝါ။ကဲနောက်ကြောက်သွားကြည့်ရအောင်နော်။ဟုတ်ပြီမခုံလေးမှာထိုင်နေတဲ့ကောင်လေးကတော့ဘသူလဲဆိုတော့သူ့နာမည်ကမင်းမင်းလို့ခေါ်ပါတယ်နော်ကဲသူလေးကဘသူလေးလဲမင်းမင်းဟုတ်ပါပြီကဲအဲ့ဆိုရင်ဒီချေတို့ဒီနေ့သွားမှာကမမောင်နဲ့တငယ်ချင်းများအကြောင်းမှာမမောင်ရဲ့တငယ်ချင်းတွေကဘသူတွေလဲပြောကြပါဦးပြောကြည့်ကြပါဦးဟုတ်ပါတယ်ဝါဝါရဲ့မင်းမင်းရဲ့မမောင်မတငယ်ချင်းဘယ်နှယောက်ရှိလဲဟုတ်ပါတယ်နှစ်ယောက်ပါနော်ဘသူနဲ့ဘသူနဲ့လဲဝါဝါနဲ့မင်းမင်းနဲ့ဟုတ်ပါပြီကဲလို့ရေမမောင်မှာတငယ်ချင်းဘယ်နှယောက်ရှိတယ်မမောင်ရဲ့တငယ်ချင်းတွေကဘသူတွေဘသူတွေလဲဆိုတာသိပြီပြီဆိုတော့အရင်ဆုံးမမောင်ရဲ့အကြောင်းလေးကိုပြောကြရအောင်နော်ဟုတ်ပါပြီကဲမမောင်ရဲ့အကြောင်းလေးပြောမယ်နော်ကဲဒါဘသူလေးလဲမောင်မှာဟုတ်ပါပြီမမောင်လေးပါနော်မမောင်ရဲ့အကြောင်းလေးကဘာလေးတွေလဲဆိုတော့မမောင်ကဘာစားစားကြိုက်လဲဟုတ်ပါပြီနော်မမောင်ဘာစားစားကြိုက်လဲမမောင်ကဘလူကစားတာကြိုက်လဲမမောင်ကအားလေးရက်မှာဘယ်နေရာကိုသွားလဲခြင်းတလဲမမောင်ဖြစ်ချင်တာလေးကဘာလဲမမောင်ကြည့်လိုက်ရင်ဘာလုပ်ချင်လဲဆိုတဲ့မမောင်ရဲ့အကြောင်းလေးပြောကြမယ်နော်ပမာဆုံးနေနဲ့မမောင်ရဲ့အကြိုက်ဆုံးစားစားကဘာလေးဖြစ်မလဲခလီတို့ရေဒီချင်းနဲ့အတူတူကြည့်ကြရအောင်နော်ဟုတ်ပါပြီသားတို့သမီးတို့ရေဘာလေးလဲမမောင်ကြိုက်တဲ့စားစားလေးကဘာလေးလဲပုံလေးကိုကြည့်ပြီးပြောကြရအောင်နော်ဟုတ်ပါပြီတကြားလုံးချွချင်းဟုတ်တယ်နော်တကြားလုံးချွချင်းလေးပေါ့ဟုတ်ပါပြီကဲတကြားလုံးချွချင်းလေးကိုမောင်မောင်ကကြိုက်တယ်ကဲဘာလို့ကြိုက်တယ်လို့ထင်လဲသားတော်သမီးတွေပြောကြည့်ကြရအောင်တကြားလုံးလေးကချိုလို့လားချင်းလို့လားဘာလို့ကြိုက်ကြလဲဟုတ်ကြပေါ့တကြားလုံးလေးကချိုတယ်အဲ့ဒါကြောင့်မောင်မောင်ကကြိုက်တယ်ဟုတ်ပါပြီကဲမမောင်မှလည်းကြိုက်တဲ့စားစာရှိတယ်လို့သားတော်သမီးတို့မှာကောကြိုက်တဲ့စားစာတွေမရှိကြဘူးလားရှိတာပေါ့ဟုတ်ပါပြီရှိတယ်နော်သားတော်သမီးတို့မှာတကြားလုံးကြိုက်တဲ့လူရှိတယ်လို့ရှိခဲမှုကြိုက်တဲ့လူရောမရှိဘူးလားအသီးလေးတွေပန်းသီးတို့လိမ္မော်သီးတို့ကြိုက်တဲ့လူရောမရှိဘူးလားဟမ်ရှိတာပေါ့ဟုတ်ပါပြီကဲမမောင်ကြိုက်တဲ့စားစာလေးသိပြီဆိုတော့မမောင်ကဘလို့ကစားတာမျိုးကြိုက်လဲကြည့်ကြရအောင်နော်ကဲမမောင်လေးကဘလို့ကစားတာကြိုက်လဲပြောကြရအောင်ကလေးတို့ပုံလေးကြည့်ပြီးပြောကြည့်နော်ဟုတ်တာပေါ့မမောင်ကဘုံလုံးကန်နေတယ်အဲ့တော့မမောင်ကဘလို့ကစားနည်းကိုကြိုက်လဲဘောလုံးကန်ရတာကိုကြိုက်တယ်ဟုတ်ပါတယ်ဘောလုံးကန်ရတာကိုကြိုက်ပါတယ်နော်မမောင်ကဘောလုံးကန်ရတာကိုကြိုက်တယ်မမောင်ကဘောလုံးကန်ရတာကိုဘာလို့ကြိုက်တယ်လို့ထင်တယ်ကလေးတို့ရေကြောက်ကြည့်ကြပါအောင်ဘာလို့ကြိုက်တယ်လဲမမောင်ကဘောလုံးကန်ရတာကိုဟုတ်တာပေါ့တငယ်ချင်းနေနဲ့အတူတူဆော့လို့ရတယ်ပြီးတော့ကျမကြီးအတွက်လည်းကောင်းတယ်ဟုတ်တာပေါ့ကျမကြီးအတွက်ကောင်းတယ်ကိုလည်းလှုပ်ရှားမှုရရှိတယ်ဒါကြောင့်မို့မမောင်ကဘောလုံးကန်တဲ့ကစားနည်းကိုကြိုက်တာပေါ့ဟုတ်ပါပြီမမောင်ကြိုက်တဲ့စားစာလေးသိပြီမမောင်ကစားကြိုက်တဲ့ကစားနည်းသိပြီသားတို့သမီးတို့ရောဘယ်လိုကစားနည်းမျိုးကိုကြိုက်လဲပြောကြည့်ကြပါဦးဟုတ်တယ်မိန်းကလေးဆိုရင်ယောက်လေးနဲ့ကစားရတာကြိုက်တယ်ဟုတ်ပါပြီယောက်ျားလေးဆိုရင်ဘောလုံးကန်ရကြိုက်တယ်နောက်ထပ်သားလေးရောဘာကစားရကြိုက်လဲဩအယောက်လေးဆက်ရတာကြိုက်တယ်ပေါ့ဟုတ်ပါပြီသားသမီးတို့မှလည်းကိုကြိုက်တဲ့ကစားနည်းတွေမရှိကြဘူးလားဟုတ်တယ်ရှိတာပေါ့နော်ဟုတ်ပါပြီကဲမမောင်ကြိုက်တဲ့ကစားနည်းလေးမမောင်ကြိုက်တဲ့ကစားနည်းလေးသိပြီဆိုတော့မမောင်ကဘယ်ကိုသွားလဲကျင်တယ်လဲသားတို့သမီးတို့မသိကျင်ကြဘူးလားသိကျင်တာပေါ့ကြည့်အောင်နော်မမောင်ကဘယ်ကိုသွားလဲကျင်တယ်လဲမမောင်ရဲ့အကြောင်းရဲ့အားလေးရဲ့မှာအကြောင်းပေးရဲ့ဒီအားလေးရဲ့ဒီမှာဆိုရင်မမောင်ကဘယ်ကိုသွားလဲကျင်တယ်လဲကြည့်ကြရအောင်ဟုတ်ပါပြီဒီနေရာလေးကဘယ်နေရာလေးလဲသားတို့သမီးတို့ရေရုပ်ပုံလေးကိုကြည့်ပြီးပြောကြည့်ပါနော်ဟုတ်တယ်အုံမင်းလေးတွေရှိတယ်ဒီမှာရေလေးတွေရှိတယ်လှိုင်းလေးတွေရှိတယ်ဒီနေရာကတော့ဘာနေရာလေးလဲပြောကြည့်ကြပါအောင်ဟုတ်ကြပါကန်းချီလေးပင်လယ်ကန်းချီလေးနော်မမောင်ကသူ့ရဲ့အားလေးရဲ့ဒီမှာဆိုရင်ပင်လယ်ကန်းချီကိုသွားချင်တယ်သွားလဲချင်တယ်ပင်လယ်ကန်းချီမှာဆိုရင်မမောင်တို့ဘာလုပ်လို့ရလဲကြည့်ရ
တငယ်ချင်းတွေနဲ့ပြေဆော်လို့ရတယ်အုံးရီရောတောက်လို့မရဘူးလားရတာပေါ့အုံးရီလည်းတောက်လို့ရတယ်ခယူလေးတွေရောကောက်လို့မရဘူးလားရတာပေါ့ခယူလေးတွေကောက်ကြမယ်တငယ်ချင်းတွေနဲ့သဲအိမ်လေးတွေစောက်ကြမယ်ဟုတ်ပြီနော်ဟုတ်ပါပြီမမောင်သွားလေချင်းတဲ့နေရာသိပြီတောက်လို့သမီးတို့ရောចောင်းပိတ်ရဲ့အားလေးရဲ့ဒီမှာဘယ်ကိုသွားလေချင်းကြလဲဟုတ်တာပေါ့ကစားကွင်းနေသွားမယ်ဟုတ်ပြီအဲတရိတ်ဆန်ဥယျာဉ်နေသွားမယ်ဟုတ်ပြီကဲဈေးဝယ်တွေရောမထွက်ကြဘူးလားရှော့ပင်းတွေမထွက်ကြဘူးလားဒါတို့သမီးတို့ရေဒါပေါ့ဈေးဝယ်တွေရဲ့ထွက်မယ်မုတ်တီစားမယ်ဟုတ်ပြီနော်ဟုတ်ပါပြီကဲမမောင်ကသူသွားကျင်တဲ့နေရာလေးသိပြီဆိုမမောင်ဘာဖြစ်ချင်လဲကြည့်ရအောင်နော်ပုံလေးကိုကြည့်ရအောင်မမောင်ဘာဖြစ်ချင်လဲဟုတ်ပြီပုံလေးထဲမှာဘာတွေပါလဲမြင်းမြိုင်တကောင်ပါတယ်ဟုတ်တာပေါ့မြင်းမြိုင်တကောင်ပါတယ်ပြင်းမြင်းမြိုင်ပေါ်မှာမမောင်ကဘာကြီးကိုကင်ထားလဲဓာကြီးကိုကင်ထားတယ်နော်ဟုတ်တယ်မမောင်ကဓာကြီးကိုကင်ထားတယ်မြင်းမြိုင်ကိုစီးပြီးဓာကြီးကိုကင်ထားတယ်ဆိုတော့မမောင်ရဲ့စိတ်ကူးထဲမှာမမောင်ကဘာဖြစ်ချင်နေရလဲသားလို့သမီးတို့ရေစဉ်းစားကြည့်ပါဦးအာဟုတ်တယ်သူရဲကောင်ဟုတ်တယ်သူရဲကောင်လေးပေါ့ဟုတ်တယ်သူရဲကောင်ဘာလေးဖြစ်ချင်တာလဲသူရဲကောင်မင်းသားလေးဖြစ်ချင်တာဟုတ်တယ်မမောင်ကသူရဲကောင်မင်းသားလေးဖြစ်ချင်တာပါနော်ပါပြီသားတို့သမီးတို့ရောစိတ်ကူးထဲမှာဘာလေးဖြစ်ချင်လဲစဉ်းစားကြည့်ပါဦးဘာလေးဖြစ်ချင်လဲစိတ်ကူးလေးထဲမှာဟုတ်ပြီဘာလေးဖြစ်ချင်လဲအာမင်းသားလေးဖြစ်ချင်တယ်ဟုတ်ပါပြီသမီးလေးရောဘာလေးဖြစ်ချင်လဲမင်းသမီးလေးဖြစ်ချင်တယ်ဟုတ်ပြီအစိုးရကြီးဖြစ်ချင်တယ်ဟုတ်ပါပြီပြီးရင်ရောစနိုဝိုက်မင်းသမီးလေးလားစနိုဝိုက်မင်းသမီးလေးဖြစ်ချင်တာလားဟုတ်ပါပြီစနိုဝိုက်မင်းသမီးလေးလည်းဖြစ်ချင်တယ်ဟုတ်ပါပြီရှင်ဟုတ်ပြီကဲမမောင်စားကြိုက်တဲ့စားစားလေးသိပြီမမောင်ကစားနီးမမောင်ကြိုက်တဲ့အကြိုက်ဆုံးကစားနီးလေးသိပြီမမောင်အားလေးရက်မှာဘဲကိုသွားလိုက်ခြင်းလေမမောင်သွားလိုက်ခြင်းတဲ့နေရာလေးသိပြီမမောင်ဖြစ်ချင်တာလေသိပြီနောက်ဆုံးတစ်ခုမမောင်ကြီးလာရင်ဘာလုပ်မှာလဲမသိချင်ကြဘူးလားကလေးတို့ရေမမောင်ကြီးလာရင်ဘာလုပ်မှာလဲကြည့်ကြရအောင်နော်ပုံလေးကိုဟုတ်တယ်မမောင်ကြီးလာရင်ဘာလုပ်မလဲအဲဘလုံးသမားဝတ်စုံကြီးဝတ်ထားတယ်ဟုတ်တာပေါ့ဘလုံးသမားဝတ်စုံကြီးဝတ်ထားတယ်ပြီးတော့သူ့ရဲ့လက်မှာရောဘာလေးကင်ထားလဲဖလားကြီးဒိုင်းဖလားကြီးစုဖလားကြီးကိုကင်ထားတယ်ဟုတ်ပြီကဲအဲ့ဆိုရင်မမောင်ဘာဖြစ်ချင်တာလဲစဉ်းစားကြည့်ရအောင်နော်ကလေးတို့ရေမမောင်ဘာဖြစ်ချင်တာလဲအာကစားသမားဟုတ်ပြီဘလို့အာကစားသမားလဲကြည့်ကြရအောင်ဘလို့အာကစားသမားလဲဟုတ်တာပေါ့ဘောလုံးသမားကြီးဖြစ်ချင်တာမမောင်ကကြည့်လိုက်ရင်ထူးချွန်နဲ့ဘောလုံးသမားကြီးဖြစ်ချင်တာပါနော်ဟုတ်ပါပြီကဲကလေးတို့ရေတချို့ကဒီနေ့မမောင်ကြောင်းလေးတွေအကုန်လုံးသိသွားကြပြီလားမမောင်ရဲ့အကြိုက်တဲ့အစားစားမမောင်သွားကျင်တဲ့နေရာမမောင်ကြိုက်တဲ့ကစားနီးမမောင်ဖြစ်ချင်တာမမောင်ကြည့်လိုက်ဘာတွေလောက်ကြမလဲဆိုတာသိသွားကြပြီနော်ဒီမှာသားတို့သမီးတို့သိရမှာကဖြစ်ချင်တဲ့အရာနဲ့ကြည့်လိုက်ရင်လုံးမဲ့အရာလေးကနည်းနည်းกว่าชาเลยเนาะผิดจริงเนี่ยยาสรว่าก็ไส้กู้แท้มาผิดจริงมาแล้วผิดมั้ยกูเนี่ยไส้กู้ไส้กู้ยินเนี่ยปုံซันမျိုးป่ะเนาะแกจี้ลายลงแม่หาจ้ะรอจี้ลายลงกูลงมาติเชก็จี้ลายเสียมาลงมาไอ้ด้วยติเชก็จี้ลายคามาเสียมาผิดกูผิดเด้โอเคเนาะผิดจริงเนี่ยยาเนี่ยจี้ลายลงแม่ยาเนี่ยก็ไม่ถูกป่าวเนาะผิดจริงเนี่ยยาก็ไส้กู้ยินตะตะผิดปี้จี้ลายลงแม่ยาก็รอติเชรู้จี้ลายลงกูลงมาเนาะผิดกูผิดยามะลงกูลงกามะอะยาริบาเนาะကလေးတို့ရေဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲတာတာမီမီတို့နားလည်မဲတို့မျှော်လင့်ပါတယ်နောက်သင်ခန်းစာမှာလည်းတီချာနဲ့အတူတူပြန်တွေ့ကြမယ်နော်ကဲအားလုံးကိုနှုတ်ဆက်လိုက်ပါတယ်ဘိုင်းဘိုင်း